အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Horror Things မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပီတာနဲ့တဲထည့်ရင်ဘူးလျှို့ဝှက်စံချင်ဇလန်းကောင်းလေးများကိုပြင်ဆက်ပေးလည်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးကြကြပါဦးနော်ဒီနေ့ညမှာတော့စာရေးဆရာမကြီးတကုံခင်ခင်လေးရဲ့မော်ဆရာမှတ်တမ်းဝတ္ထုတို့ပေါင်းချုပ်များတဲ့မှာတလားခောက်တန်ဆိုတဲ့ပရာလောကဆုံးကဝေဝတ္ထုဇလံလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့ဇလံလေးကိုစတင်လိုက်ရအောင်နော်လကွယ်အဖိန်ဤတနည်းဖြစ်တော့ကြောင်းမိုးကောင်းကင်ပြင်တစ်ခုလုံးပိတ်ဖုံးမဲမှောင်လရောင်မရှိပဲပဂတိအမိုက်တိုက်ကြီးဖြစ်နေပါတယ်အချိန်မှာညီ7နှစ်လောက်ရှိပြီဖြစ်တော့ကြောင်းတောရွာကလေးများဤထုံးစံအတိုင်းတိတ်ဆိတ်ငြိမ်သက်လျက်ရှိနေပါတယ်မြေကျိုးရွာကလေးတရွာလုံးသည်မှောက်မိုက်သောလောကကြီးအောက်တွင်မလှုပ်မရှက်ပဲအသက်မရှိသောသတ္တဝါတဥပမာဒီရှိလို့နေပါတယ်မြေကျိုးရွာကလေးဟာတော်ရန်တော်အုပ်တို့ရဲ့အလယ်မှာလွင်တီးခေါင်နဲ့လေခွက်အချို့ကိုအမိပြုလျက်ရှိပြီးတော့ရွာရဲ့အနောက်မြောက်ဘက်တွင်ရွာသူရွာသားများတည်ဆုံတဲ့အခါမှာမြုပ်နှံတင်းကျူရွာဖြစ်တဲ့တင်းချိုင်းတစ်ခုရှိပါတယ်ထိုတင်းကျိုင်းမှာလည်းအုတ်ဆိုင်သောတစ်ပင်ကြီးတွေလွှမ်းမိုးထားပြီးထိုတစ်ပင်ကြီးများပေါ်မှာငေါငေါထောင်ထွက်နေတဲ့ကျွန်းပင်ဆောက်ကြီး၄၅၆ပင်မှာအထက်ခွားကြားများအပေါ်မှာလင့်စင်ကြီးများကဲ့သို့တစုံတစ်ခုဖုဖုလုံးလုံးကြီးတွေတင်ထားတဲ့ကဲ့သို့အထူးပင်စီပင်နေသည်ကိုတွေ့ရပါတယ်ထိုရွာကလေးမှာရွာနီးဆက်ချုပ်များနေလဲအတော်ပဲအလှမ်းကွာဝေးရုံမကအခြားရွာများမှာအကူအတန်အသွားလာများလဲများစွာမရှိလာပဲနေရောညပါအမြဲတမ်း၆တွေ့လျက်ရှိတဲ့ရွာကလေးတွေပါဖြစ်ပါတယ်ရှေ့အခါကတော့တရားလုံးမှာလူနေအိမ်ကြီးပေါင်း600 900မြားရှိခဲ့ပူပေမဲ့လွန်ခဲ့တဲ့5နှစ်ကျော်အချိန်ကစပြီးတော့တစ်နှစ်လင်တစ်ချိန်မှမှန်ယခုလိုမိုးတွင်းအခါများမှာဝန်ရောဂါအထူးဖြစ်ပေါ်လာ၍ထိုကူးဆက်တတ်တဲ့ဝန်ရောဂါကြောင့်ပင်တစ်နေ့တစ်နေ့ရွာမှကလေးလူကြီးယောက်ျားမိန်းမပေါင်း10လောင်း12လောင်းအမြဲထုတ်ယူသင်းကြိုခဲ့ကြရပြီးယောဂာငြိမ်သက်တဲ့အခါမှာတော့စုစုပေါင်းတည်ဆုံးသူအလောင်းပေါင်း90တရာနီးပါးရှိသက်သွားသောကြောင့်ကြာလာတဲ့အခါမှာတော့ရွာရှိလူဦးရေဟာအတိုးနှင့်အဆုပ်အဆုပ်ကသာများနေပါတော့တယ်။ရှေးအခါကအလွန်တရာစီကားခဲ့တဲ့ရွာကြီးဟာတဖြည်းဖြည်းလူဦးရေရောပါလာပြီးတော့ယခုအခါမှာရှေးကအင်ဂျီထက်ဝက်ခတ်မြသာကြံရှိပြီးတော့ကြံတဲ့လူများကလည်းတရသီးပေါ်ချိန်မိုးတဆွဆွလေးတဟူးဟူးစတဲ့အချိန်ဒီမှာဝန်ရောကဖြစ်တော်မူအရေးအခြေပေါ်ပေါက်လာတဲ့အတွက်အိုးအိမ်တို့ကိုစွန့်ပစ်ပြီးခေတ္တခဏမိမိတို့နဲ့နီးစပ်တဲ့ဆွေမျိုးမိတ်ဆွေများထံကိုပြေး၍ရှောင်ကြပါလေထို့နောက်မှာယောဂဗျာကင်းရှင်းကြဤကြမှာပြန်၍ရောက်လာကြပြီးမိမိတို့လှုပ်ခင်းဆောင်တာကလေးများကိုဆက်လက်လှုပ်ကင်ကြရပါတယ်မိမိတို့ရဲ့လုပ်ငန်းဆောင်တာများကိုပြစ်မပြေးနိုင်ပဲကြက်ကြောက်ရွံ့ရွံ့နဲ့စွန့်စားပြီးကြံနေရစ်ခဲရရှာတယ်ရွာသူရွာသားအနှဲငယ်ရှိတဲ့အချိန်ယခုလိုအခါမျိုးမှာတော့လူဦးရေဟာအထူးသဖြင့်လျော့ပါနေပါတော့တယ်တချို့အထင်ကတော့ထိုရွာအတွင်းသို့ဘလူးတစီတရေအဆရှိတဲ့မကောင်းဆိုးဝါးများဝင်စားသဖြင့်လူအများတည်ကြည်ပြက်စီရသည်နာနာဘဝမကောင်းသူမကောင်းသားများမဝင်နိုင်စေရန်အတွက်ဂါဒာမနိုင်အင်းအိုင်လက်ဖွဲ့အဆရှိသူတို့ကိုအရေးတကြီးပြုပြင်စီရင်တတ်ကြပြီးအချို့ကလည်းရွာထဲမှာပတ်စံငွေကြေးကလေးများစုပေါင်းကောက်ခံ၍ယဟန်တော်များပင့်ပြီးပရိတ်နာကမဝါဖတ်နှင့်ရှုပ်ရှက်ခတ်၍နေကြမည်ဖြစ်ပါတယ်။ချို့ကမူဤရွာမှာရှေးနှစ်ပေါင်းများစွာကထိုကက်ယောဂမျိုးမကြောက်ရောက်ပဲယခုလွန်ခဲ့သော10နှစ်ကျော်လောက်မှအစပြု၍ပေါ်ပေါက်လာတဲ့အတွက်ရွာသို့လွန်ခဲ့တဲ့နှစ်ပေါင်း20ကျော်လောက်ကလာရောက်နေထိုင်ကြသည့်ဒေါ်ဖဲကြီးကိုအတက်ဆွဲကြပါတော့တယ်။ထို့ကြောင့်ပင်အချို့သောအတော်ဦးကြီးများမှအချင်းချင်းလက်တို့ချေတို့ပြီးကြည့်ပါလားအေးတို့ရွာမှာတို့နေလာတာအသက်60ကျော်လို80ရှိလာပြီဒီယောဂါမျိုးဒီကတ်မျိုးဘယ်တော့ငါပေါ်ဘူးလဲတို့ရွာတဲ့တေကြည်သမ ्या လူတွေကရိုးရိုးတတဖျားနာပြီးနာတာရှည်ဖြစ်ပြီးတည်တာအခုလိုဝမ်းယောဂါမဆိုနဲ့ဝမ်းကိုက်ယောဂါတော့မဖြစ်ဘူးရှင်တို့ပြောင်းလာမှာပဲထူးထူးကဲကဲဖြစ်ရလေတဲ့ထို့သို့တီတိုးပြောကြပြီ၎င်းတို့အနီးပါးမှအသက်ငယ်ရွယ်သူများကတော့ကြားရတဲ့အခါမှာသူအပြောရည်ရဲ့အတိတ်ပဲကိုမရှင်းလင်းတော့ကြောင်းအဖွားရဲ့ဗ
တော့ဖဲကြီးတို့ပြောင်းလာတာနဲ့ဒီယောဂရရဲဆိုတာဘလို့သဘောတော့မဖွားရဲ့တော့ဖဲကြီးတို့ကဒီယောဂမျိုးဖြစ်အောင်လှုပ်တတ်တာလားချိုကဲ့သို့မေးမြန်းကြသည်တွင်စိတ်တူသောအဖွားအူကြီးများမှာမိမိတို့ရဲ့တာမီများအားအိုးညီတို့ကလည်းအဆက်ဆက်ရရာတည်ကျင်လိုက်ကြတာကောင်းကောင်းမှတ်ထားသူများတို့လည်းတွားပြီးမပြောကြနဲ့အောင်နော်အဲ့ဒီမှာဖဲကြီးကစုံမကြီးဟိစုံမမှာ12ကျိုးစီးနိုင်တယ်တကယ့်ဇောကနီကမကြီးသူပုံကြီးကမဲမဲကြွကြုတ်ဂုတ်တူကြီးနဲ့မျက်ထောင်ကြီးကလည်းနီလို့ကြည်ပုံရှုပုံကြီးကလည်းကြောက်เสียပြီးတော့ဆုံးကုပ်ပြီဆိုတာရိုးရိုးလူနဲ့ဘရောမှမျက်လုံးချင်းဆိုင်ပြီးမကြည့်ရဘူးတဲ့ကြည့်လို့ရှိရင်သူတို့မျက်စိတငယ်အိမ်ထဲမှာလူရိတ်ကိုဇောက်ထိုးပေါ်နေတာအတိုင်းသားမြင်ရတယ်ဒါကြောင့်ဒိုးနဲ့တွေ့တဲ့အခါတိုင်းမဖဲကြီးကလေဘရောမှမျက်နှာချင်းဆိုင်မကြည့်ဘူးမျက်နှာလွှဲသွားတာကြီးပဲမေးလို့စကားပြောတဲ့အခါတွေလည်းမျက်နှာမကြည့်ဘူးဘေးတိုက်ဖြစ်ဖြစ်အနောက်ဘေးဖြစ်ဖြစ်အဲ့လိုနဲ့ပဲစကားပြောတာနောက်ပြီးတော့ပညာသေးတွေကလေစကားပြောရင်ဘရောမှမချေငံဘူးပညာမန်နဲ့မာနာတက်နေတော့ပြောတဲ့လေသံတွေကလည်းမဆက်ဆက်နဲ့မိဖဲကြီးကဓာရီနဲ့တသူဝီမတင်းကိုကန့်ညီနေတာပဲဟိထိုကဲ့သို့ဆုံးတရားများဟောတတ်တဲ့ဖြင့်နေပါဦးဖွားရဲ့ဒေါ်ဖဲကြီးဆုံးတက်တာထားပါဦးဆုံးတက်တော့ကျမတို့ယူအောင်ယောဂဖြစ်အောင်လုပ်နိုင်ရောလားလူတွေဝန်သွားတည်အောင်သူ့စုံဝံပြုစားနိုင်လားအဖွားရဲ့ထို့သို့အညွန့်တက်ကြပြန်သောကြောင့်ဆုံးကူဝေကတော့ဝန်သွားအောင်ပဲလုပ်နိုင်မလဲဒါပေမဲ့ဆုံးဆိုတော့သစီတရေတွေနဲ့နီးဆက်တယ်လေရွာကိုကတ်ဆိုင်အောင်မွေးနိုင်တာပေါ့မဖဲကြီးကအမေကြီးအားဆုံးမကြီးဟုအတက်ဆွဲထားသောအယူဝါဒကိုရွာကခလေးတငယ်တို့အားသွတ်သွင်းထားလိုက်ကြပါတော့တယ်ထို့ကြောင့်လည်းတရွာလုံးကခလေးလူကြီးမကြံတော်ဖဲကြီးဟာဆုံးမကြီးဆိုတဲ့ဆွဆွဲချက်မှာတစ်ဖက်သက်အတီးဖြည့်၍သွားခဲ့ပါတော့တယ်။တော်ဖဲကြီးဆိုရင်လူတိုင်းကကြောက်ရွံ့ပြီးတော့မခေါ်မပြောမဆက်ဆံပဲကျင်ထားစေကမူတော်ဖဲကြီးကလာခေါ်ရင်တော့မနေဝန်ကြပဲရှိပါတယ်။ပြပြတလဲလဲပြန်လှန်စကားပြောရပြီးတော့မိမိတို့ကရှောင်ကျင်နေသည်ဟုတော်ဖဲကြီး၏နားကိုတစွန်းတစားမှမပေါက်ကြပဲရှိနေခဲ့ပါတယ်။တော်ဖဲကြီးကဆန့်ချီးတဲ့အခါမှာကြပြကြရထုတ်ပြတတ်ကြပြီပြန်တောင်းဖို့အတွက်ကလည်းမရဲပဲရှိနေကြတော့ခါနောက်တစ်ခါစီလာချေးပြန်ရင်လဲအရင်ဆန့်ချေးတာကိုမဆက်သေးပဲနောက်ထပ်မချေးနိုင်လို့စိတ်ထဲကသာပြောပြီးမျက်နှာကတော့မပြတ်ဝန်းပဲနဲ့အရင်ဆန့်ချေးထားတာမရခင်နောက်တစ်ဖန်စီချေးလိုက်ရပြန်ပါတယ်ဒီလိုနဲ့နောက်တစ်ခါပတ်စံလာချေးပြန်ရင်လဲရှိသလောက်ထဲမှာဖဲ့ရွက်ပြီးချေးလိုက်ကြရပြန်ပါတယ်ထိုကဲ့သို့ချင်းခါရပေါင်းအချိန်ကြီးများလာတာပေမဲ့ဒေါ်ဖဲကြီးကလည်းဘယ်အခါမှပြန်မပြေးပဲတောင်းတဲ့လူကလည်းမတောင်းဝင်ပဲရှိနေပါတယ်နောက်ပိုင်းတွင်အချိန်ကြီးလာချိန်တိုင်းမဆိုင်မတွတ်ထုတ်ပေးခဲ့ကြရခြင်းတို့ကြောင့်ကြာတဲ့အခါမှာဒေါ်ဖဲကြီးဟာထိုရွာမှာတော့မိုက်ကြီးခွဲစားနေတဲ့လူမိုက်တူကဲ့သို့ဖြစ်နေခဲ့ပါတော့တယ်လှအောင်နဲ့တင်းလူလူနှစ်ယောက်ဟာစကိုင်းမျိုးမှထွက်ပြေးလာကြတဲ့ညကစားလင်မယားလေးတွေဖြစ်ကြပါတယ်နှစ်ဦးနှစ်ဖက်မိဘတွေကတရားဖက်ရံဖက်အဆက်ဆက်ကအညှိုးကြည့်ခဲ့ကြတဲ့အတွက်ခလေးနှစ်ယောက်ချစ်ကြိုက်နေကြတာကိုရိပ်ပြီးပြီးအနေငယ်မှသဘောမတူတဲ့အတွက်ကြောင့်နှစ်ဖက်စလုံးကမိမိတို့ရဲ့သားသမီးတွေကိုအတီးတီးကြက်တဲဆိုတာတတိနှစ်ထိန်းသိမ်းထားခဲ့ကြရမှာလှအောင်နဲ့တိမ်းမှုမှာအချစ်ကြီးသောသမီးအစားများဖြစ်ကြသည့်အားလျော်စွာဓာတ်တပြက်ဒုတိယပြက်ထဲကပင်စွန့်စွန့်ဆဆာကြံဖန်ထွက်ပြေးပြီးဒုက္ခရှာကြသူများဖြစ်ပါတယ်သူတို့နှစ်ဦးဟာအဆူပါမြေကျိုးရွာကလေးမှာလာရောက်ပုံရှူပြီးနေကြရှာပါတယ်။မိဘနှစ်ဖက်စလုံးဖမ်းမိတွေ့ရှိသည့်နေ့တစ်ပြိုင်နက်ပဲရက်ဆက်စွာပင်ခွဲထားကြတော့မိမိတို့၏ဘေးအန္တရာယ်ကိုကြိုတင်တွေးမိပြီးအဝေးဆုံးခြေရာပြောက်အရက်မှာတစ်နှစ်မျိုး6လမျိုးဆိုသလိုနေထိုင်စားတောက်နိုင်လောက်အောင်နှစ်ယောက်လုံးငွေကြီးကလေးများကိုခိုးယူလာခဲ့ကြတဲ့အတွက်မြေကျိုးရွာသို့ရောက်ပြီးလူမနေတဲ့အိမ်ငယ်တစ်ခုကိုဈေးပေါ်ပေါ်နှင့်ငါရန်နေထိုင်ကြသည်မှာ3လေးလရာသည်ရောက်ရှိလာခဲ့ပြီဖြစ်ပါတယ်ထိုကဲ့သို့3လေးလကြာခဲ့တော့လေရွာဤအကြောင်းကိုကောင်းစွာပင်မစုံစမ်းမသိရှိပဲနေခဲ့ပါတယ်အချို့ရွာကခလီးငယ်တို့ထံမှာဒေါ်ဖဲကြီးကဆုံးတက်ကြောင်းနှစ်စုံနှစ်ဖြားတော့နှစ်ယောက်စလုံးကြားခဲ့ပူပါတယ်သို့တော်လေရွာမှန်လင်ဆုံးရှိရမည်ရှေးခါကပင်ခုနှစ်အိမ်တအိမ်ဆုံးဟုဆိုသောစကားရှိခဲ့သည့်အားလျော်စွာများစွာအေးမယူခဲ့ပဲဒေါ်ဖဲကြီးဟာပညာသည်ဟု၍အတိမတ်ပြု၍သာတာမန်ပင်ထားခဲ့ပါလေဒီလိုနှင့်မင်းလှအောင်နှင့်တိန်းနူတို့မှာ
ဘာအကြောင်းမှမသိကြရှာတဲ့အားလျော့စွာညကစားလင်မယားဖြစ်သည့်အတိုင်းပျော်ရွှင်ကြည်နူးအချစ်စည်းစိမ်ရင်မှုလျက်ရှိခဲ့ကြရာမကြာမီ14ရက်5ရက်ခန့်ကခွေးဥဒံတွေကြီးပြိုဒံတွေကြာရပြီးရွာသူရွာသားတွေတစုံတစ်ခုသောဘေးဥပတ်နှင့်ရင်ဆိုင်တိုးရသည့်ပြီးကဲ့သို့မျက်စိပြက်မျက်နှာပြက်နှင့်ဖြစ်နေကြသည်ကိုတွေ့ရသောကြောင့်လှအောင်နှင့်တိမ်မှုတို့မှပျော်ရှင်စွာနေနေကြရမှာသတိပြု၍ကြည့်ရှုအကဲခတ်မိကြပါသည်လှအောင်နှင့်တိမ်မှုတို့ဂရုစိုက်၍ကြည့်ရှုအကဲခတ်မိမှပင်ရွာကလူတွေမှလည်းမျက်စိပြက်မျက်နှာပြက်အမှုရာတွေဟာထူးခြားသည့်ထက်ထူးခြားလာပြီးညအခါများမှာလဲနေဝင်ဒီကအစာ၍တိတ်ဆိတ်ငြိမ်သက်လာသောရွာကလေးမှာညစဉ်လိုပင်ခွေးတွေဟူကြီးတွေပြိုနှင်းအကြောင်းမဲ့ထိတ်လန့်စပွဲအာယုံတွေချင်ပြင်လာကြပါတယ်ထို့ကြောင့်ပင်ကြက်သီးမှွေးညင်းများတဖြည်းဖြည်းထလာမိကြပြီးညညမှာတော့တထိတ်ထိတ်နှင်းအိပ်၍မပြိုနိုင်အောင်ပင်ရှိကြပါတယ်လှအောင်မှာသိန်းသူအားငယ်နေမိဆိုသောကြောင့်အားပေးစကားပြောရတော့လဲမိမိပြောနေတဲ့စကားများကမိမိကိုယ်တိုင်အတွက်ပင်အရေးမပါနိုင်အောင်ရှိပြီးတော့ကြောထဲမှာလည်းမကြာခဏစိတ်တက်မိနေပါတယ်သိန်းသူကတော့လင်ဖြစ်သူဤပြောစကားအရာလှအောင်ကိုအာကိုအာထာပြုမိခြင်းများကြောင့်တနည်းအားဖြင့်တော့အားတက်လာတဲ့ကဲ့သို့ရှိပါတယ်တို့ရတွင်နောက်နေ့များမှာတော့ရွာသူရွာသားများရဲ့အမှုရာကိုကြည့်ရတယ်မှာပုံမူစိတ်မကောင်းစရာတွေတွေ့မြင်လာရပြန်ပါတယ်ချို့ကလည်းစာဦးစာခွက်အိမ်ထောင်ပစ္စည်းကလေးများကိုစူဆောင်းသိမ်းယူပြီးအချို့ကလည်းကို့အိမ်မှာပဲထိတ်လန့်တုန်ထုပ်တဲ့မျက်နှာနဲ့နေမြဲတိုင်းနေရှာကြသည်ကိုတွေ့မြင်ရပြီးအချို့ခီးထွက်မိဆဲဆဲလူများကညီတို့မသွားကြသေးဘူးလားဟဲ့ထို့သို့မေးတဲ့အခါမှာတော့အေးတို့ကတော့ကာမတကာပဲအိမ်လည်းပြစ်ထားလို့မဖြစ်နွားတွေလည်းမခေါ်သွားနိုင်ဒီမှာလှုပ်ရှားတဲ့တပြုံကြီးနဲ့သွားလို့မဖြစ်ပါဘူးကြောက်ကြောက်နဲ့ပဲနေရရတော့မယ်ဟိထိုကဲ့သို့ပြန်ပြောသူကပြောကြသည်ကိုကြားသိတွေ့မြင်ရပါတယ်အချို့ကလည်းခွက်တစ်ခုနှင့်ပတ်စံလေခံပြီးခကြီးမထွက်သူများအတွက်အန္တရာယ်ကင်းစေရန်ဟုအန္တရာယ်ကင်းပရိတ်နာကပဝါဖတ်ရန်အတွက်လူရှိတဲ့အိမ်တိုင်းအိမ်တိုင်းမှာလည်းပရိတ်ချီပရိတ်ပိုင်များနှင့်မိမိတို့အိမ်များကိုကာယံစီးချထားသည်ကိုတွေ့မြင်ကြရပြန်ပါတယ်ဟေးမြို့သားလင်မယားလေးမင်းတို့လည်းအန္တရာယ်ကင်းပရိတ်တရားနိုင်အောင်လာကြနော်ထို့သို့ခေါ်တဲ့အခါမှာလှအောင်နဲ့တိမ့်မှုတို့မှပရိတ်များဝင်လာရပြီးမိမိတို့အိမ်အတွက်လည်းပရိတ်ချီပရိတ်ပန်းများကိုဝေစုရခဲ့သောကြောင့်လှအောင်မှာထိုရွာသူရွာသားများ၏ထူးခြားချက်ကိုသိကျင်စိတ်များကတားမနိုင်စီမရဖြစ်လာပါတော့တယ်ထို့ကြောင့်လည်းတက်ရွယ်ကြီးရင်နဲ့အဖိုးအိုကြီးတယောက်အပါကိုတိုးကတ်သွားပြီးဘာကြီးရဲ့ဘာကြီးတို့ရွာတချို့လူတွေဟာပေးသွားကြတာလေသူတို့မျက်စိမျက်နှာတွေကလည်းမကောင်းလှဘူးဘာကြီးရဲ့ရွာမှာရှိတဲ့လူတွေရဲ့မျက်နှာမှာလည်းတခုခုကိုတွေးပြီးကြောက်နေသလိုပဲကျွန်တော်မသိရဘူးလားအချိုးချောင်းကလေးများပြောပြစမ်းပါဦးထို့သို့မိ мян သောအခါမှာအဖိုးကြီးလည်းကောင်းစွာမပြောချင်သောအတန်ဖြင့်တခြားဟုတ်ယူလာကွာဒီရွာမှာနှစ်စဉ်နှစ်တိုင်းဒီခါဒီရာဒီရောက်လို့ရှိရင်နည်းနည်းပါးပါးယောဂဥပတ်များတတ်တာနဲ့ပြိညာကြတာပါတခြားရွှေကြလုတ်ကြတာတွေလည်းရှိတာပေါ့ကွာ။ဘာကြီးတို့ကတော့နေစင်ရင်တည်မှာပဲဆိုပြီးကမ္မတကထားပြီးနေလိုက်တာပဲ။ထိုကဲ့သို့သောအဖြေကိုလှအောင်တယောက်လည်းရရှိခဲ့တဲ့အတွက်ကြောက်ရွံ့စိုးရိမ်စိတ်များဖြစ်ပေါ်မိသည့်တိုင်အောင်ရွာကလူများလောက်တော့မကြောက်လှပဲရှိပါတယ်။ထို့ကြောင့်လည်းတိန်းလူကိုပူပူမမိုးကြီးအားပေးထားလိုက်ပြီးလင်မယားနှစ်ယောက်မိမိပြပြောင်းနေပြပြောင်းရှင်ရှင်ကြီးပင်နေမြဲနေလိုက်ကြပြန်ပါတယ်။ရွာကလေးတွေကတနေ့တစ်နေ့အိမ်တကားများပိတ်၍ပြောင်းရွှေ့သွားကြသူတွေများလာသောကြောင့်နောက်ဆုံးတွင်ရွာရှိအိမ်ကြီးထက်ဝက်ကြကြမှာလူမရှိတော့ဘဲအိမ်တကားများပိတ်ထားရသည်ကိုတွေ့ရပါတယ်။ကြံရစ်တဲ့လူနည်းစုကလေးမှလည်းထိတ်လန့်ကြောက်ရွံ့စွာမျက်စိတငယ်နှင့်ဖြစ်နေကြသည်ကိုတွေ့ရပြီးခွေးဥတန်ကြီးများနှင့်ကြီးပြိုတန်များမှတနေ့တခြားသဲ၍လာပြန်ပါတော့တယ်။လှအောင်လို့လင်များကညနေတကောင်ကျော်လောက်မှခွေးဥတန်ကြီးပြိုတန်တို့ကြောင့်အိပ်ရမပြောင်းနိုင်တော့ပြီ။တိန့်လူကလှအောင်ကိုကြောက်အားနဲ့နင်းကန်ဖတ်ထားရလိပါတယ်။ထိုအချိန်တွင်မှခွေးဥတန်နှင့်ကြီးပြူတန်တွေကြားရကပုတ်ပုတ်ဗက်ဗက်နှင့်မြည်သောအမင်္ဂလာအတန်ကြီးတစ်ခုကလည်းပျောက်ကြားပျောက်ကြားပေါ်၍ပေါ်၍လာတတ်ပြန်ပါတယ်။ထိုအတန်ကြီးကိုကြားရသည်မှာလေကြားရသူအဖို့ခေါင်းနှစ်ပန်းကြည့်ပြီးကြက်သီးမွေးညင်တဖြင်းဖြင်းထလာကမျက်စိတွေပြာဝေသွားတဲ့ကဲ့သို့ထင်မှတ်ရပြန်ပါတယ်။
ထိုအတန်ကြီးထဲမှာပင်မကောင်းဆိုးဝါးကြီးတကောင်ဝင်နေတကယ်လို့မှတ်ထင်ရပါတယ်။လှအောင်မှာယောက်ျားသားဖြစ်၍အာတင်းနိုင်တော်လဲတိန်လူကမူနုနယ်လှပသောမိန်းမသားတယောက်ဖြစ်၍ငကိုကလည်းအသေးငယ်တက်တူကလေးဖြစ်ရာထိုအတန်ကိုကြားရသောအခါတိုင်းတက်တော်မလောက်ကြောက်လန့်ခြင်းဝေဒနာကိုခံစားရပြီးကြူကြူပါအောင်ရှိုက်ငုံမိရှာပါတော့တယ်။လှအောင်တယောက်လည်းထိုအတန်ဆိုးကြီးကိုမတင်ကနိုင်တော့ပြီ။သူအတန်ဆိုးကြီးကိုကြားရသည်မှာမိမိတို့အားတစုံတရာသောဒုက္ခကိုခံစားရစီမိကျမကောင်ဤအတန်ကြီးပင်ဖြစ်လေမလားဟုစွဲလန်းပြီးဥပဒံကန့်မိ၍သွားပါတော့တယ်မိဘများကအချစ်ကိုခွဲခြားဖြတ်စီမိဆိုသောကြောင့်စွတ်မိစွတ်ရသူ၎င်းတို့မလိုက်နိုင်အောင်ခြေရာပြောက်ထွက်လာခဲ့ပြီးထိုရာကလေးမှာပျော်ပျော်ရွှင်ရွှင်နှစ်လကျော်သုံးလမြနေခဲ့ကြတော့လေထိုအမင်္ဂလာအတန်ကြီးကိုကြားရပြီးသောအချိန်မှစ၍လှအောင်ဤရင်တွင်မှာတော့မရှင်းလင်းနိုင်အောင်စုကြက်ယူသွားပါတော့တယ်မိမိကိုယ်တိုင်ထိုအတန်ကြီးကိုဘယ်ကဲ့သို့သောအတန်မျိုးဟုမစင်းစားနိုင်ပဲမိမိဤစိတ်မှာထိုအတန်ကြီးနှင့်အတူအဆွဲပြပြနှင့်ဘလူးတပတ်ကြီးတကောင်လွင့်ပါလာတဲ့ကဲ့သို့ထင်မိနေပါတော့တယ်၎င်းအတန်ကြီးမှာမိမိတို့ကိုတစုံတစ်ခုသောဘေးဥပတ်ရောက်စီရန်စီမံဖန်တီးတော့မှာပဲဟုစိတ်ထဲမှာအကြောင်းမဲ့ဆွဲလန်းနေပါတော့တယ်သူနှင့်ပင်နောက်ရက်များမှာရွာရှိလူနည်းစုကလေးများအနေမှာအချို့ရက်ွက်ရှိအိမ်များမှာလူဝင်လူထက်တွေအစင်းအတက်တွေအတော်ရှုပ်နေပြီကိုမြင်ရပြီးအချို့အိမ်များစီကမူစုကနေပွက်ကနေငိုတံများကိုတညံ့ညံ့ကြားရပါတော့တယ်ရွာသူရွာသားများမှာလည်းကြီးလန်းစာစားတက်ဆွန့်ဆန်ပြားကြောက်ရွံ့လှတော့ကြောင့်မျက်နှာဖြူပက်ဖြူရော်ဖြစ်ကအပူမီးဆိုင်နေချာရှာသည်ကိုတွေ့မြင်ရပါတယ်ဘယ်နဲ့လဲဘယ်အိမ်မှာဘာဖြစ်တာလဲထို့သူစုံစမ်းနားထောင်တိုင်းဟိုဟာလေဟိုဟာရောက်ပြီအဲ့ဒါရောက်တာနဲ့တပြိုင်နဲ့တဲမကြဘူးစီကနေပွက်ခနဲ့ကြားရတာဒီနှစ်လေအ ਨੇ ဆုံးအယောက်50ထက်တော့ရော့မှာမဟုတ်ဘူးဟဲ့ထိုကဲ့သို့အချင်းချင်းပြောကြပြီးအချို့ရွာသားများမှလည်းကြောက်ကြောက်ရွံ့ရွံ့နှင်ပင်ရွာရဲရက်ွက်ထဲမှာအတူနေဖြစ်၍ဝတရားအတိုင်းတအိမ်တယောက်ထွက်ကနီးရအလောင်းများကိုတုတ်တန်သူပို့၍မြုပ်နှံပေးကြရသဖြင့်၄ယောက်တစ်ဆိုင်၅ယောက်တစ်ဆိုင်ဆိုသလိုစု၍ထွက်သွားသူများသည်နှင့်ကိစ္စပြီးစီ၍နှလုံးနောက်စွာပြန်လာကြသည်များကို၎င်းလှအောင်တို့အင်္ဂလိပ်အရှိမှဖြာရင်ပတ်၍ထမ်းထုတ်သွားသောအလောင်းများကိုလည်းတစ်နေ့တည်းတွင်၄-၅ခါမြတ်တွေ့မြင်နေရပြီးတော့ရွာသားများမှလည်းအလွန်တရာကြောက်ရွံ့တုန်လှုပ်နေပုံတွေမျိုးနှင့်ရွာကိစ္စမှုမလွှဲတာမရှောင်တာလိုက်ပို့ရခြင်းဖြစ်နေတဲ့အတွက်ကြောက်ကြောက်ရွံ့ရွံ့နှင့်ပင်လူသေးကိုလုံခြုံအောင်ထုတ်ပိုးစီးနှောင်ခြင်းမပြုနိုင်ပဲမလုံမလဲတပိုးရှူ၍ဆွဲထမ်းလာရသည့်အလောင်းတို့မှာကောင်းတွဲလေချိန်ငေါလောဖူတီပတ်တီတုံတုံရီကြီးတွေကိုတွေ့မြင်နေကြရခြင်းကြောင့်နှလုံးမတန့်စရာကထက်လောင်းနေပြန်ပြီးအကြောက်ကြီးကြောက်လန့်နေရှာသူတိမ်လူတယောက်ကလှုပ်ရှားသွားလာနေသောသွေးသားပြားရုတ်တရက်ရက်ဆိုင်သွားတဲ့ကဲ့သို့ရှိနေပါတော့တယ်ဥပဒံကြောင့်ဥပတ်ရောက်ဆိုသည့်စကားအတိုင်းတိမ်လူဤကြောက်လန့်တုံလှုပ်ခြင်းမှာငါကိုပင်ဤယောဂမျိုးကူးဆက်လာလိမ့်မည်လားဟုတုံလှုပ်ချောက်ချာလာခြင်းတို့ကြောင့်နေရင်ထိုင်ရင်ကပင်မိမိမှာတစုံတစ်ခုသောယောဂဤအရေးနမိတ်တစုံတစထင်ပေါ်လာပြီဟုထင်မြင်နေမိပါတော့တယ်ဒါကြောင့်ပဲများမကြမီမှာတိန်းလူတယောက်ကြောက်ဖြားလန့်ဖြားဖြားပါတော့တယ်လှအောင်ကမကောင်းဆိုးဝါးအတန်ကြီးကိုကြားရစဉ်ကလေးကတနေ့၌မိမိတို့အားထိုမကောင်းဆိုးဝါးအမင်္ဂလာအတန်ကြီးသည်ဒုက္ခပြီးတော်မူဟုဥပဒံဆွဲကဲ့လာခဲ့သူဖြစ်သည့်အလျော်စွာပင်ယခုကဲ့သို့တိမ်မှုတယောက်ရုတ်တရက်ကောက်ခံငင်ကကြောက်ဖြားဖြားလာသောအခါမှာတော့နှလုံးသွေးပွက်ပွက်ဆူလာသဖြင့်တိမ်လူအားကြက်တဲစွာပွေဖွဲ့၍ထားပြီးအာမငင်ရန်အတန်တန်ကြိုးစားခြင်းရှိနေပါတော့တယ်တို့ရတွင်လည်းညအချိန်ရောက်သောအခါ၌တိမ်လူမှာရင်းအတန်ဆိုးကြီးကိုကြားရသည်နှင့်တဟီဟီအဖျားတက်နေရမှထိတ်လန့်စွာခံရောင်ကဒန်းဖြစ်ပင်လာပါပြီလာပါပြီထိုကဲ့သို့အဝေးကိုလှမ်းပြောတဲ့ကဲ့သို့ခတ်အုပ်အုပ်ကလေးဟစ်အော်ပြောလိုက်ခါလှအောင်ပိုက်ထားသောလက်ထဲမှတွန်းထိုးယုံထွက်လျက်ရှိနေပါတော့တယ်လှအောင်သည်ထိုအခါမှပူ၍ပင်သွေးပူ၍သွားပါတော့တယ်တိမ့်လူကိုမလွတ်ရလေအောင်ဇွတ်အတင်းပင်ဖတ်၍ထားမိပါတယ်တိမ့်လူကအတန်ဆိုးကြီးပေါ်လာတိုင်းလာပါပြီလာပါမယ်ဟုအတိုင်းသာအော်ဟစ်နေသောကြောင့်လှအောင်မှထိုအတန်ကြီးပေါ်တွင်
ရှေ့ကထက်ပိုပြီးသင်္ကာမကင်းဖြစ်ချင်လာပြီးတော့၎င်းအတန်ကြီးပေါ်မလာစီရန်အတွက်ပြေး၍တားဆီးချေမုန်းပစ်ချင်တကယ်သူအန်တကြိတ်ကြိတ်ဖြစ်နေပါတော့တယ်ရင်ထဲကပူလှကြီးရဲ့ကူလှအောင်ကြီးကျမတို့တော့ခိုးကခေါ်နေပြီမဲမဲအကောင်ကြီးလေဘာကြီးတီးမှန်းမသိဘူးတီးပြီးတော့ကျမတို့လက်ရက်ပြီးခေါ်နေတယ်ကူလှအောင်ရဲ့ထိုကဲ့သို့ကြောင်ကတန်းနှင့်ငန်းဖန်းတယ်လို့ပြောတိုင်းလှအောင်မှာချစ်ခါစမရလေအတွက်အသက်ပေး၍စောင့်ရှောက်နိုင်သလောက်အပူပင်ကြီးစွာပင်တိမ့်နုတစ်ခုလုံးကိုရင်းခွင်အတွင်း၌တင်းကျက်စွာပိုက်ဖက်ထားပြီးပါချင်းဖိကတ်ထားကနှုတ်ရည်သတိထားပါကွယ်ဘာမှမကြောက်နဲ့ဘာမှမစဉ်းစားနဲ့ကူလှအောင်နှုတ်ကိုဖတ်ထားတယ်လေဘာမှမဖြစ်ရဘူးနော်နှုတ်စိတ်ထဲမှာဘာမှတွေးပြီးမကြောက်နေနဲ့ထိုကဲ့သို့ပါချင်းအက်ကပြောနေသည့်တိုင်ဟာသိန်းနုမှာတမိန်နဲ့မိန်နေသဖြင့်အကြတစ်ချက်ကြားတစ်ချက်နဲ့လာပါမီလာပါမယ်ကြောက်စရာကြီးမလာဝင်ဘူးအဆရှိတဲ့စကားများကိုပလုံးပထွေးပြောဆိုဟစ်အော်နေရှာပါတော့တယ်လှအောင်တယောက်ကတော့ငယ်တိတ်မွေးပေါက်လိုက်သည်ထက်အခမ်းရဆိုးနေပြီဖြစ်ပါတော့တယ်နုနုရေရေရင်နှစ်တော့မှလားကွယ်ထိုကဲ့သို့မျက်ရည်လေရွယ်နဲ့မိမိရင်ဝင်မှာအပူတက်ကမိန်နေရှာတော့ဇနီးဖြစ်သူ၏မျက်နှာကိုစူးစိုက်ကြည့်ပြီးစိတ်ထဲကပြောမိနေပါတော့တယ်။ငါမလှုပ်ဘူး။ငါမရလေးရေတယ်နဲ့ငါလဲသူ့အနောက်လိုက်မှာပဲ။ငါမရလေးမသေးရဘူး။ထိုကဲ့သို့သွေးယူတန်းယူလက်သီးဆုပ်ကပြောမိပြီးတော့မိမိလက်ကလည်းတိမ့်လူအားတစ်စုံတစ်ယောက်ကဆွဲယူသွားမိကိုစူးသည့်အလားတင်းကျက်သည့်ထက်တင်းကျက်စွာပင်ပြွေဖတ်ထားပါတော့တယ်။အိမ်နီးနာချင်းတို့ထံမှအကူအညီကိုရယူပြီးယောဂတတ်တရားရနိုင်မယ်။စီဝါကလေးများကိုတိုက်ကျွေးရတော့လဲတဲတဲ့ရည်သူတကယ်သူအချီးနှီးပင်ဖြစ်ရပါတယ်တိမ့်လူဒီနေလေကင်းမှဖျား၍ညဘက်တွင်ဝန်းသွားလာခဲ့ရပါညတကောင်ကျော်လာတော့အခါနိုင်မူကြွက်သားခဏခဏတက်ပြီးတတိဆူ၍လဲအရှင်းမရတော့ပဲရင်ကောင်းတွင်ဟောဟဲလိုက်ရဲ့အယုတ်ကလေးလိုညင်သက်၍နေရှာပါတော့တယ်ကြောက်တယ်ကုလှအောင်ရဲ့ထိုကဲ့သို့သောစကားလေးများလဲထွက်မလာနိုင်တော့ပြီဖြစ်ပါတယ်လှအောင်ဒီဇနီးတွေကိုမကြည့်ရမိမိသားလင်အရင်ဥအောင်သေပြစ်လိုက်ခြင်းစီများပေါ်လာပါတော့တယ်တိမ့်လူဤပဲကြီးရေပွားလိုက်နေသောလက်ကလေးများကိုမိအောင်မှထောင်ရွကြည့်မိသောအခါအရေးအငွေများမတန်းတော့ပဲကြောက်ဖျောင်းနိုင်လေးများလိုဒူးယိုးပေါက်ဖြူဖွေးနေသည်ကိုတွေ့မြင်ရသောအခါမှာတော့လှအောင်ဤစိတ်ထဲမှာမျော်လင့်ချက်ကင်းမဲ့နေပြီဟုတောက်တစ်ချက်ခောက်လိုက်မိကအကွဲလိုက်လေသောငူတန်ကြီးပေါ်လာပြီးနောက်တိမ့်လူကိုချက်တဲစွာဖတ်လိုက်ပြီးနှုတ်ရေမင်းပဲနဲ့လောက်တာလေကိုလှအောင်ခွဲသွားတော့မယ်ဗောထိုကဲ့သို့ခေါင်းချောက်ချားပြောပြီးတိမ့်လူကိုမလှုပ်ပဲမြဲမြံတင်းကျက်စွာပွေဖက်ရည်သာထားပါတော့လေတေးချင်းတဘောတဘာဝကမိသူမှတားပြီးမရနိုင်သည့်အားလျော်စွာတိမ့်လူမှာတေမင်းဝရန်ဖြစ်သောယောဂဝိရဏဖန်းလျက်ရှိနေပါတော့လေထိုချိန်တွင်မှာတကောင်ကျော်ပေါ်လာမည်ဖြစ်သောအမင်္ဂလာအတန်ကြီးမှာခွေးဥတန်ငှက်ဆိုးတန်တို့နှင့်ရောပြွံ့၍ကြောက်လန့်စပွဲပင်ခါတိုင်းထက်ကျဲသည်ထင်ရသောအတန်ကြီးပေါ်လာသည့်နှင့်တပြိုင်တည်းထဲတိမ့်လူလည်းတတိမရတော့တကယ်သူရှိရမှာကိုကိုတစ်ချက်လူးလွန်လိုက်ကလာပါပြီလာပါပြီကိုလှအောင်ရေနုကိုတော့ခေါ်နေပြီသွားတော့မယ်နော်ထိုကဲ့သို့တစ်ချက်ထဲလှုပ်ခနဲအော်လိုက်ကအဆုံးစွန်ထိငြိမ်သက်သွားရှာပါတော့တယ်တိမ့်လူငြိမ်သက်သွားသည့်နှင့်တပြိုင်နက်အင်ကလောက်ဆွဲအောင်မှာခွေးတကောင်ကစူးပွားကြေလောင်သောအတန်နှင့်ဝမ်းနေကြည်ကွဲစွာအတန်တိုင်၍ဥလိုက်ရာတွင်အနီးပါကခွေးများကလည်းတန်ယောင်လိုက်၍ဥကြရာတရွာလုံးကခွေးဆူသည်များကူးဆက်ဆက်သွဲသွားလျာခွေးဥတန်တွင်ပဲ့တင်ထပ်ပြီးစူညံသွားပါတော့တယ်လှအောင်သည်မိမိပါနေမျောသွားသလိုနှလုံးမချမ်းမြေ့စရာညွန်အိုင်ကြီးအတွင်းသို့ကြုံဝင်နစ်မြုပ်သွားပါတော့တယ်ကမ္ဘာလောကတက်ကြီးတစ်ခုလုံးလဲဘယ်တော့မှပြန်ပြီးမလင်းနိုင်မီအမိုက်မှောင်ကြီးဖုံးအုပ်သွားတကယ်သူထင်မှတ်မိပါတော့တယ်လှအောင်တယောက်တိမ့်လူသေးပြီဆိုတော့အသေးပဲပေါ်လီသည်နှင့်တပြိုင်နက်ပရိဒေဝမီအပြင်းထန်လောင်မြိုက်ခြင်းခံရရှာပါတော့တယ်ရွာကလူများလည်းဘုတရားအတိုင်းကူညီရန်ရောက်လာကြပါတယ်လှအောင်ကတိမ့်လူကိုမြဲမြံစွာဖတ်ထားပြီးခင်ဗျားတို့ကျွန်တော်မိမအလောင်းမယူကြပါနဲ့ကျွန်တော်မပေးနိုင်ဘူးမိကြီးတည်းမမြုပ်ရက်ဘူးဗျာဒီလိုပဲဖတ်ထားပါရစေခင်ဗျားတို့ပြန်ကြပါတော့ထိုကဲ့သို့သာအော်ဟစ်ပြောဆိုနေပါတော့တယ်ရွာသားများလည်းအမျိုးမျိုးအဖုံဖုံတရားပြတာက
ဒီလိုယောဂာနှင့်တည်ဆုံသောအလောင်းများကိုကြောပူအောင်မထားရကြောင်းယခုလိုထားလျင်တရွာလုံးကူးဆက်ကုန်တော့မည်ဖြစ်ကြောင်းရွာကလူများကလည်းသီးခံနိုင်ကြမည်မဟုတ်ကြောင်းကိုချော့တလဲချောက်တလဲအမျိုးမျိုးဝိုင်းပြောကြရမှာလှအောင်လဲအတိတရားဝင်လာပါတော့တယ်ယခုမိမိတူရဲကြံရစ်တော့မည်ဖြစ်ပြီးလာတော့ကနှစ်ယောက်ဖြစ်၍မိမိတယောက်တည်းပြန်ရန်လဲစိတ်မကူတော့ပြီတိန်းလူအသက်ပြည့်ရွာဌာနမှာတနာကြီးမြမခွဲနိုင်ပဲတိန်းလူဤမြေပုံအနီးမှာပဲတရစ်ဝဲဝဲနေရင်နဲ့တေနေ့ကိုစောင့်မျှော်တော့မည်ဟုလှအောင်တယောက်စိတ်ပိုင်းဖြက်လိုက်ထားပါတော့တယ်သူနှင့်ပင်အချိန်ဒီကနေဝင်မှောင်မိုက်လာသည်မှအစတစညှိနှက်၍လာပါတော့တယ်ညှိနှက်၍အမောင်သဲလေတော်တော်ရွတ်ရွတ်အတန်တွေလည်းအမောင်နှင့်အတူရောနှောနေပြီအလားသဲသည်ထက်သဲ၍လာပါတော့တယ်ထိုအခိုက်မှာပဲအမောင်တိုက်ထဲတွင်မီးစီမီးတုတ်ကြီးများကိုကင်ကအသက်ဆံပြားကြောက်ရွံ့စွာဖြင့်ပြုကလူပြကလာမျက်နှာများနှင့်အလောင်းကြီးထမ်းချလာသောရွာသားတို့ကိုတိန်လူဤမီးပုံမှထိုင်နေတဲ့လှအောင်တယောက်လှမ်းမြင်ရပါတယ်ရွာသားတို့မှလည်းသူပြီးရင်တို့အလှဲပဲငါတို့တွေကလူတွေကိုလည်းငါတို့တဲပို့နေရတာများလှပြီဟူသောမလွှဲမကင်းသောအလုပ်ကိုကြောက်ရွံ့စွာလုပ်ရသည့်အလားအလောင်းကိုကောင်းမွန်လုံးချုံအောင်ပင်မြုပ်နှံမထားခဲ့နိုင်ပဲမြေကိုတော်ကြီးယော်၍ဖုံးဖိခဲ့ပြီးခတ်တုတ်တုတ်ပင်ပြန်ထွက်သွားကြပါတယ်မိမိရင်ထဲတွင်အမဲပူလောင်ကတိန်းလူဤအာယုံတစ်ခုသာလင်ထဲ့သွင်းစဉ်းစားနေသောလှအောင်ပင်လင်တင်းချိုင်းပောက်မွန်ခြင်းမှနာနာဘဝပျော်မြူးတန်များပမာတဲ့တဲ့ရေရုပ်အတန်ဒီကိုကြားနေရပါတယ်ထို့အခိုက်မှာပဲမိုးတဖွဲဖွဲလေးတန်တဲတဲကြောင့်တရဲတွေရင်းကနေသလိုတရက်ပင်အုပ်ကြီးတွေနဲ့ကျွန်းပင်ကြီးများလှုပ်ရှားရိုင်ရွဲ့၍တည့်ရွက်တွေတရှဲရှဲဖြစ်နေကြသည်မှာပူမူ၍အားငယ်စရာကောင်းနေပါတော့တယ်သွေးပူနေပြီးတော့တေရန်ကိုလည်းတောင်းတနေသူဖြစ်တဲ့လှအောင်ပင်အားငယ်ခြင်းစိတ်တွေပေါ်လာမိပါတော့တယ်ကြက်တီးဖြင်းကနေဖြင်းကနေထမိပြီးကောင်းနပန်းကြည့်၍ကြောထဲမှာချမ်းသလိုဖြစ်နေပြီပါတော့တယ်သို့တော့လှအောင်ကဇွဲမလျှော့ဤသို့ဖြစ်ရခြင်းပင်မိမိမြ мян တည်နိုင်မိအထောက်ပံ့တစ်မျိုးဟုထင်ကကြည်နက်စွာပင်စိတ်လျှော့လိုက်ပြီပါတော့တယ်ထို့သို့ကြောက်ချင်လိုက်ခြင်းပင်ကြောက်ရွံ့ထိတ်လန့်အားငယ်ဝမ်းနည်းစိတ်တွေကအမျိုးမျိုးရှုပ်ပွေလာလျာလှအောင်မှာတိန်းလူဤမြေပုံကလေးကိုလက်မလွတ်လူကိုဖတ်တဲ့ကဲ့သို့မြေပုံကိုပင်းကျက်စွာဖတ်ထားပါတော့တယ်ရှဲကနေရှက်ကနေနဲ့မိမိအနာမှာဖြတ်သွားသောအသံတွေလူလူကြားတိုင်းခေါင်းထောင်ကြည့်မိရမှာအကောင့်ထဲတဲခွဲအောင်မမြင်ရသည့်ဖြူဖြူအရေးကြီးများမဲမဲအရေးကြီးများလှင်မြန်သောအဟုန်နှင့်ဖြတ်တန်းသွားသည့်ကိုလှအောင်ဤမျက်စီတွင်ရင်ခနဲတွေ့မြင်ရပါသည်ပင်ကြိုင်တစ်ခုလုံးကမှောင်မဲပြီးတော့မဲမဲငုတ်တုတ်ခြုံပုတ်တွေနှင့်အလောင်းမြေပုံတွေမှတ်တိုင်ထိုးထိုးထောင်ထောင်တွေသာမကလှုပ်ရှားရိမ့်ရိုက်နေသည်မဲမဲငုတ်တုတ်အပင်များကိုလည်းမသိမကွယ်မြင်ရလျက်ရှိနေပါတယ်စောစောကပင်လောလောလတ်လတ်မြုပ်ထားသည့်မလုံမလဲအလောင်းများကို၎င်းမကြာမီရက်အတွင်းကမှတော်စွာလျော့စွာမြုပ်ထားသောအလောင်းများကို၎င်းမိုးရီကြောင့်မြေကြီးတွေဤဝင်ပြီးမြေပေါ်သို့ပေါ်လာသည့်အလောင်းပုပ်ပွားကြီးတွေကိုချီလင်းတာနှင့်တောခွေတို့ဤစားချင်းစားကြံဘဝနှင့်ဗိုက်ပေါက်ဥထွက်ကြီးများအဖြစ်မြင်တွေ့နေရပါတယ်ထို့အချိန်တွင်မှာပဲအလွန်ပြင်းထန်ဆူးရှသောအတန်ကြီးတဒံမှာလှအောင်နှင့်အနီးဆုံးနေရာမှာပေါ်လာပါတော့တယ်ထို့အတန်ကြီးကလှအောင်အလွန်ဆက်ဆုပ်မုန်းတိခဲ့သည့်အမင်္ဂလာမကောင်းဆိုးဝါးအတန်ကြီးဖြစ်နေသောကြောင့်စောစောကငြိမ်ငြိမ်သက်သက်နှင့်မြေပုံကသာအားပြု၍ဖတ်နေသောလှအောင်သည်ထို့အတန်ကြီးကိုကြားသည့်နေ့တစ်ပြိုင်တည်းပဲအထူးပင်ခြောက်ခြား၍လာပါတော့တယ်အင်မတန်နမိတ်ဆိုးသောအတန်ကြီးငါတို့အားကြီးနှောက်ရက်တဲ့အတန်ကြီးဤမျှဆိုးဝါးရုံမှလာသောအတန်ကြီးမှာအဘဲကဲ့သို့သောအတန်ကြီးမျိုးပင်ဤဟုအရေးတကြီးသိကျင်စိတ်ဖြစ်ပေါ်လာပါတော့တယ်အတန်ကြီးမှာပြင်ပြားတစ်ခုကိုရိုက်ခတ်တန်နှင့်အနှဲငယ်ဆင်တူတော်လဲထို့အထဲတွင်လှိုင်းတန်ပါနေပြန်ရာကလက်တက်တန်များကဲ့သို့လဲတာရွာပေါ်လင်းသည်မဟုတ်ပဲဘုတ်ဘုတ်ပတ်ပတ်နှင့်ပင်မတာဆိုင်ကစီတိုလဲပြတ်တန်နှင့်ပင်ထပ်ဆင်ဆင်ရှိနေသည်ကိုသိရပါတယ်စုံတယောက်ကတခုခုကိုတီးခတ်၍မိသည်ဟုအတက်တွေးထင်မိသည်နှင့်တပြိုင်နက်တီးသူကိုဖုတ်ဖုတ်ကြည့်အောင်လှုပ်ပြီးဟုလှအောင်စိတ်ထဲတွေးမိပါတော့တယ်တီးနေသောသူသည်ပကောင်းဆိုးဝါးနာနာဘဝကောင်းကြီးမကရ၍တပတ်ကြီးပင်ဖြစ်စေလှုပ်ရင်ပင်မနိုင်လို့ပဲတည်တည်တိန်းလူကိုခေါ်သွားတဲ့အတန်ကြီးပေါ်ပေါက်အောင်တီးခတ်ခဲ့သူကိုကလေးစားမချေရရင်တော့မနည်းဟုဒေါသစိတ်များဖြင့်လက်တီးကိုမြဲမြံစွာဆုပ်ပြီးအတန်လာရာဘက်သို့ခြေပြားထောက်ကလှအောင်တယောက်ထွက်လာခဲ့ပါတော့တယ်မ
မောင်မဲနေသောမြေပေါ်သို့ခြေကိုစတဲ့ဝါးဝါးချပြီးတခါတခါလင်းလိုက်သောလျှက်ရောင်တွင်မြင်လိုက်ရတဲ့လူသေးကောင်ကိုလိုကန့်လန့်ကြီးများကိုကြော်လွှားပြီးအတန်နှင့်အနီးဆုံးသောနေရာသို့မှန်းဆပြီးတော့လာခဲ့ပါတော့တယ်။လူဦးကောင်းကုန်တစ်ခုကိုခလုတ်တိုက်၍ဘေးဆောင်လင်းနေသောလူသေးကောင်ဤပိုက်ရွှဲကြီးကိုတက်နေမိပြီးနောက်စူးရစ်ချုံကွယ်ကလေးတစ်ခုဤအနောက်သို့လှအောင်ရောက်ရှိလာပါတော့တယ်။လှအောင်လည်းစူးရစ်ချုံဤသို့တိုးကပ်လာအတန်လာရာကိုမှန်းပြီးချုံပေါ်သို့မျက်နှာကိုကြော်၍ကြည့်လိုက်သောအခါမှာမိမိတသက်တွင်မတွေ့မြင်မကြုံကြိုက်ဘူးသောအထူးဆန်းကြောက်ခမန်းလေးလီကိုတွေ့ရသောကြောင့်အံ့အားသင့်ခြင်းကြက်တီတီခြင်းတို့နှင့်ရောပြွင့်၍ခဏတာမျှမိန်မောသွားတကယ်လို့ရှိပါတော့လေ။လှအောင်တွေ့မြင်ရသောအရာတို့ကစူးရစ်ချုံရှိနာမှာလှုပ်လှုပ်ရွရွဖြစ်နေသောစောစောကမိမိထင်မှတ်တဲ့မှတ်တိုင်များတစ်ပင်ငုတ်တို့ခြုံပုတ်များမဟုတ်ဘဲတမဲမဲတလှုပ်လှုပ်နေလှုပ်လှုပ်ရှရှဖြစ်နေသောမကောင်းစိုးဝါးကောင်ကြီးတွေဖြစ်ရက်တစ်ချက်တစ်ချက်အယောင်လက်သောလျှက်စည်းရောင်တွေတွင်ထိုတော်ဘာတို့ဤအချိုးအစားဂိုက်ဆိုင်ကိုလည်းကွင်းကွင်းကွက်ကွက်ငင်ရုံမက၎င်းတို့ဤခေါင်းဆောင်နှင့်တူသောမဲမဲအကောင်ကြီးတစ်ကောင်ဟာအုတ်ကူပြက်ကြီးတစ်ခုအားမြင်းစည်းသလိုခွာစည်းထားပြီးပြင်တလားခေါင်းပြက်ကြီးတစ်ဖက်ကိုလက်တစ်ဖက်ထဲနှင့်ကင်မြောက်ထား၍တစ်ဖက်သောလက်ကမူလူဤဒူးကောင်ယူကြီးတစ်ခုကိုကင်ပြီးပြင်တလားခေါင်းကြီးကိုစီတိုနှက်တကဲ့သို့ဒီခေါက်ထည့်ရှိသည်ကိုလျှက်ရောင်အောင်မှာကွင်းကွင်းကွက်ကွက်တွေ့မြင်ရပါတော့တယ်ချက်ခင်မိမိမုံ့လှသောအတန်ကြီးမှာဤခေါင်းတလားကြီးကိုခောက်၍မိလာသည့်အတန်ကြီးမှန်သိရပါတော့တယ်။ထိုအတန်ကြီးဖြစ်ပေါ်အောင်တီးခေါက်နေသူအားအစိမ့်လိုက်ဝါးစားခြင်းစိတ်များဖြစ်ပေါ်လာပါတော့တယ်။ခေါင်းတလားခောက်တန်ကို grandma ဖုံးထွင်းသည့်အလားနားစည်းစိမ်ခံပြီးရှစ်တဝိုက်ရှိလူသေးကောင်တို့ကအာရပါအာရဝဝကြီးနှံပြီးဒင်နာပါတီပေးနေကြသောတရေတပတ်မကောင်းဆိုးဝါးတွေလည်းမြင်မဆုံးအောင်ရှိနေကြပါတယ်။အချို့မှာမဲမဲရှိရှိအမွေးရီငေါငေါထောင်လျက်ရှည်လျားနှက်မှောင်တပိတ်အောင်ထနေတဲ့လက်ကြီးများနဲ့လူသေးအလောင်းကောင်ကြီးကောင်းပေးဆိုသောအသားဆိုင်အသားခဲတို့ကိုပါပြဲနာပြဲစားတောက်မိဝဲနေကြတာကိုတွေ့ရပါတယ်၎င်းတို့အနီးပါမှာလဲစားကျွင်စားကြံများကိုကောက်ယူစားတောက်နေတဲ့တောခွေအကလေးများကလည်းမျက်စိကလေးတွေတဝင်းဝင်းနဲ့မျောလင်းစောင့်ဆိုင်နေကြသည်ကိုတွေ့မြင်လိုက်ရတဲ့လှအောင်မှာတော့မကောင်းဆိုးဝါးကောင်တွေကလူသေးအလောင်းကိုမြင်ရင်ရှက်ရည်စားနေသလိုမိမိကလည်းတလားခေါက်တံပေးနေသောမဲမဲတော်ဘာကြီးကိုအစိမ့်လိုက်ကြိုက်စားဝါးမျိုးပစ်ချင်နေပါတော့တယ်။ကြောက်လန့်စိတ်ဆိုရည်လည်းတစည်းမှမရှိတော့ပဲမဲမဲအကောင်ကြီးကိုနိုင်သည့်နည်းနှင့်ချိန်မုံပစ်လို့သည့်စိတ်သာရှိနေပါတော့တယ်။ဒီအကောင်ကြီးကိုဘလို့နည်းနဲ့တွေ့ရမလဲဟုစဉ်းစားနေပါတော့တယ်။ရိုက်တတ်ရမလားတေကွင်းကိုရွေးပြီးခဲကြီးကြီးနဲ့ပောက်တတ်ရမလားဟုလှအောင်တယောက်အမျိုးမျိုးစဉ်းစားမိပါတော့တယ်။ထိုမှတပံနာနာဘဝမှန်သည်ကဤနည်းမျိုးဖြင့်ရိုက်တတ်တော်လဲအချီးနှီးသာဖြစ်မည်ဟုတွေးမိပြန်ပါတော့တယ်။ထိုတော့တွင်မှတလားကိုအပြင်းခောက်နေသောမဲမဲအကောင်ကြီးကိုအာယုံစူးစိုက်ပြီးကြည့်မိပြန်ပါတယ်။အလောင်းကောင်ကြီးမှတလားကိုခောက်နေုံမက၎င်းဤပါးစပ်မှလည်းတီတိုတီတိုနှင့်ရေရွတ်ပြောဆိုနေသည်ကိုမသေးမကွဲကြားသိရပြန်သောအခါမှာလှအောင်ဤစိတ်ထဲအတော်ပင်အံ့အားတင့်လာပါတော့တယ်။နာနာဘဝရီဟာလူများလိုစကားမပြောပါဘူးတဲထုပါကလားဟုစိတ်ထဲကစဉ်းစားမိပါတော့တယ်တင်းဟာနာနာဘဝဟုတ်ချင်မှဟုတ်မယ်ဘသူလဲတော့မသိဘူးလူတော့လူပဲဒီရွာကလူလားတခြားရွာကမလူမုံတီလို့လာပြီးမကောင်းကြံနေတဲ့လူတူလားထို့ကဲ့သို့ပင်တွေးတော်စဉ်းစားမိပါတော့တယ်ဘာပဲဖြစ်ဖြစ်မျက်နှာကိုအရင်ရအောင်ဂယုစိုက်ခြင်းရင်တိမာပဲဟုစိတ်ကူးမိပြီးစူးရချုံကလေးဤအစွန်းတစ်ဖက်သို့ခေါင်းကိုငိုက်၍မျက်စိကိုအစမ်းကုန်ဖြဲကြည့်လိုက်သည်တွင်အခန့်တင်ပင်လျှက်စီးတစ်ချက်အလင်းသည်နှင့်တိုက်ဆိုင်သွားသောကြောင့်တတော်ကြီးဤမျက်နှာကိုထင်ရှားပြက်သွားစွာမြင်လိုက်ရပါတော့တယ်။ထို့အခါမှာဒုတိယအကြိမ်အံ့ဩကျင်တိုင်းအံ့ဩသွားရပြန်ပါတော့တယ်။အုတ်ကူပြက်ကြီးကိုခွတ်ထိုင်ထားသောထို့အကောင်ကြီးဟာလှအောင်ထင်သလိုနာနာဘဝအကောင်ကြီးမဟုတ်ပဲရွာထဲကဆုံးမတော့ဖဲကြီးဖြစ်နေပြီလင်တော်ဖဲကြီးမှာစောက်ထိုးထပီရင်ရှားသပင်ဖားလာကြီးနဲ့ခေါင်းတလာကြီးကိုမြှောက်ကင်ပြီးလူသေးဒူးကောင်းယူကြီးနဲ့စူညံအောင်တီးခေါက်လျက်ရှိပါတော့တယ်။ပါဇက်မှလည်းလာဟဲ့ပဲသူလာဟဲ့ပဲဝါလာဟဲ့ငါအမိတ်ဘလောက်ဒုက္ခများပြီးလူဦးရေဘလောက်ပျက်စီးအောင်ဟဲ့ငါအမိတ်ကိုနာခံတေဟဲ့ငါအမိတ်စသည်တို့ကိုငေါငန်းတန်ကြီးနဲ့ပြောဆိုလိုက်ပါတယ်။
Toto Biolai, Kaungi go the Dada Kalai in Pinibi. Now the chair here see the light door carving. Topeji Minama, Mimi Shimoudwin. Ludi Gongi go Kai Piasa Tawido. Nana Bawa Gongi Mia are, Pion Shin Jinet, Piasa Sajinido, Minaji Pi. Duya Bianojang. Laoma, E. Chain Night, just say who read the Yidama Mashiro. They knew they mean let a sway called Dossi di Male. D. Mima di Lecce, who a mass swabby. Doda Miga, ye ye down on lavadore. Oh, din yango. Amima, let din comave. Amima long, din lin the yet about his sway sign in the loop of your eginima. Amima loop did the loop, didn't they see yammy? Din ya song da door. ငါကြောက်ရအောင်မလားဆုံးဖြစ်ဖြစ်ကဝေဖြစ်ဖြစ်တစီတည်းရဖြစ်ဖြစ်မကြောက်ဘူးငါကတည်လူပဲတည်ရမဲ့လူလူတော့ငါမိမလူကိုတည်အောင်တတ်တဲ့ဒီမိမယူလူပြီမှာမထားဘူးတင်းလက်ချမ်းတဲ့ဒီရွာကိုဒီလိုပဲနှိမ့်ဆက်လာခဲ့တာပဲထင်တယ်ရွာလူတွေတနေ့တနေ့မှာတင်းကြောက်လူဦးရေဘလောက်ဆုံးပါခဲ့ရလဲဒီမိမကြီးရှိနေတဲ့ဒီရွာကလေးလဲလူမကြောက်အောင်တည်ကုန်တော့မှာပဲ ဒီမိမကြီးအချင်းရတော့ဒီရွာမှာလူကုန်ရင်တခြားရွာကိုတိတ်တဆိတ်ဝင်ပြီးဖြတ်စီအောင်မှာပဲဒီတိုင်းတော့မထားဘူးဓာတ်နဲ့ဝင်ခုတ်မယ်ထိုကဲ့သို့ဂျင်းဝါကတော့ဖဲကြီးရှိရသူထွက်လာတော့မီပြူပါတော့တယ်ထို့နောက်မှာမိမိလက်တွင်ဘာလက်နဲ့မှမပါသေးဘူးတွေးမိတော့ကြောင့်ပိုင်လုံးမှအုတ်တော်မီဟုစိတ်ကကူပြီးနောက်သို့အသာဆုတ်ခဲ့ပါတယ်တင်းလူကြီးအလောင်းမြှောက်ရမြေပုံကလေးကိုပူပူနွေ့နွေ့အလှဲ
အလောင်းမြေပုံကလေးကိုလုံးကျုံအောင်ထပ်မံမြုပ်နိုင်ရန်နှင့်ဒေါ်ဖဲကြီးကိုစီရင်ရန်အတွက်ဒလွေထက်ထက်တစ်ချောင်းနှင့်တူရင်ကောင်းကောင်းတစ်ခုယူရန်ရွာအတွင်းသို့ပြန်မှဖြစ်လိမ့်မည်ဟုကြံပြီးတိမ့်လူမြေပုံအနီးမှပင်မိုးဆင်ဆင်လင်းအောင်ထိုင်နေခဲ့ပါတော့လေ။ဤသို့ညကြီးသကောင်မိုးမှောင်မှိုက်မှိုက်တွင်နာနာဘာဝတွေတောင်းကျမ်းနေသောတင်းချိုင်းမြေတွင်လှအောင်တဦးသေးနေနေသည့်တိုင်အောင်နာနာဘဝကောင်ဒီမှာပွဲတော်ကြီးဂျုံကြိုက်နေရသောအခါဖြစ်၍လာပင်မသိလှအောင်ကဲ့သို့လူသားတယောက်ကို၆လှမ်းနှောက်ရှက်ရန်သတိမရတကယ်သို့ချောင်ချီစွာဖြင့်နေနိုင်လာပါတော့တယ်လှအောင်ကလည်းမိုးလင်းလင်းလင်းချင်းရွာတင်းသို့ပြန်လာခဲ့ပြီးလျှင်မိမိညကမြင်တွေ့ခဲ့ရသောဇလန်းများကိုရွာသားတို့အားတလုံးမကြံပြန်လည်ပြောကြ၍ဆုံးမဒေါ်ဖဲကြီးကိုအပီးအငိမ်ဇက်သိမ်းလိုက်ရန်အိုင်မင်လူစုပါတော့လေရွာသားတို့ကအချို့ကကြောက်လန့်သဖြင့်မပါဝင်လိုပဲရှောင်လွှဲနေကြပြီးအချို့နာကြီးနေသူများမှာလှအောင်နှင့်အတူလိုက်ရန်အာမခံကြပါတယ်လှအောင်ကအဖော်ရီပါလင်မိမိအလုပ်ကိုနောက်နေကြံ့ကြမိဆိုသောကြောင့်ခင်များတို့ကဟိုမှာကြောက်ကြောက်နဲ့អော်လိုက်ပြုတ်လိုက်လို့ရှိရင်အကြံပြတ်လိုက်မယ်ဒီတော့ရွာဝါးကနားဆွင့်ပြီးစောင့်ကြဒီမိမကြီးကိုတတ်ပြီးရင်အောင်းပြီးအောင်းပြီးလို့អော်လိုက်မယ်ဒီခါကျမှခင်များတို့လာကြပြီတော့ထို့သို့မှားထားပြီးဒလွယ်ကြီးကိုထက်မြက်နေအောင်သွေးပါတော့လေရွာသားများမှလည်းလှအောင်မှကြားသလိုအယံတင့်ပြင်ဆင်ထားကြပါတော့တယ်ဆုံးမတော်ဖဲကြီးကတနေ့လုံးအိမ်ထဲရမထွက်ပဲအိမ်ကြီးဝအောင်အိတ်ဆက်၍ညလူကြီးတိတ်ဆိတ်လောက်မှတိတ်တဆိတ်ရွာထဲမှတင်းချိုင်းရှိရသူကြပြာကြာထွက်သွားသည်ကိုတွေ့လိုက်ကြရပါတယ်လှအောင်ကနေဝင်ရီတရော့အချိန်ကပင်အမှတ်တမဲ့ကြိုတင်ထွက်ခွာသွားပြီးရွာသားတို့မှလည်းရွာဝမှစူယုံထိုင်နေကြပြီလင်လှအောင်ဤအော်သံကိုသာနားဆွင့်နေကြပါတယ်အချိန်ကတစတစညီးနဲ့လာပြီဖြစ်ပါတယ်ခွေးဥတန်ဒီလည်းစူညံလျက်ရှိနေပါတယ်ရွာသားတို့လည်းမီးစီမီးတုတ်ကြီးများအသင့်ရရင်စီစဉ်ထားပြီးလှအောင်အတန်လာရလမ်းသို့တန်းမှန်းမျှော်လင့်နေကြပါတော့တယ်ထိုခဏ၌ပင်တင်းချိုင်းစီမှတလားခောက်တန်ကြီးတစ်ချက်လေးနက်မြီဟီးစွာထွက်ပေါ်လာပါတော့တယ်ပထမတလားခောက်တန်ကြီးတစ်ချက်ကိုကြားရပြီးမကြားမိမှပဲအမလေးတော်ဟုကျေလောင်နဲ့ကြောသောအတန်ကြီးတစ်ချက်ထွက်ပေါ်လာပြီးထိုအတန်ကြီးပျောက်သွားပြီးနောက်တတရအကျင့်အတန်အဖြစ်စူးဝါကျေလောင်သည့်အောင်ပြီးအောင်ပြီးဟူသောလှအောင်ဤအတန်ကပေါ်လာပါတော့တယ်လှအောင်ဤအတန်သည်ပေါ်လာသည့်နှစ်တစ်ပြိုင်နက်ချက်ချင်းပင်မိကိုရေနှင့်တက်လိုက်ပြီးအလားဖြတ်ခနဲနှင့်ရုတ်တရက်ပြန်ပြီးပျောက်သွားပါတော့တယ်ရွာသားတွေလည်းမိစီမိတုံများကိုကြပြကြရထွန်းညှိကြပြီးဓာရီကိုစီနှင့်တင်းချိုင်းစီတို့ပြေးကြပါတော့တယ်ပြင်တလားခေါင်းကြီးကတစ်ဖက်လူဒူးခေါင်းယိုးကြီးကိုတစ်ဖက်ကင်ပြီးအုတ်ကူပြက်ကြီးတစ်ခုပေါ်မှာကာယာကြီးခေါင်းပြက်သိနေသောဆုံးမတော်ဖဲကြီးကိုတွေ့မြင်ရလျက်တစ်ဖက်တွင်ကမြေပေါ်တွင်ပက်လက်ကြီးနှင့်
တွေးစွန်းသောသားကြီးကိုကင်ကတခွင်းခွင်းနှင့်တက်နေသောလှအောင်ကို၎င်းလှအောင်၏လက်မောင်းတစ်ဖက်ကိုသွားထက်ထက်နှင့်နှက်ဝင်အောင်ကိုက်ထားသောဒေါ်ဖဲကြီး၏ကိုယ်ပိုင်းမပါသည့်ခေါင်းပြက်ကြီးကို၎င်းတွေ့ရှိရပါတော့တယ်။ရွာသားတွေမှာနှစ်ရှည်ကြာညောင်းအောင်နှိပ်စက်လာသောရန်သူတယောက်ကိုနှိမ်နှင်းပြီးသောလှအောင်အားအထူးကျေးဇူးတင်စွာနှင့်ကြည့်ရှုစုံဆိုင်ရာလှအောင်မှာအသက်မသေးဘဲနှစ်မျောတက်ချက်နေသေးသည်ကိုတွေ့ရသောကြောင့်ဆုံးမတော်ဖဲကြီး၏ကောင်းကိုဖဲပစ်ပြီးလှအောင်ကိုရွာထဲသို့ထမ်းယူလာကြပါတော့တယ်။လှအောင်မှာရက်ပေါင်းအတော်ကြာ၍လဲလူမှန်းသူမှန်းမသိဖြစ်နေပြီးရွာသားတွေမှာဆရာကောင်းရှာဖွေပြီးအရေးတကြီးဂရုစိုက်ကြရာနောက်ဆုံးတွင်ဆရာရှာသူများမှာတယောက်ကဆအယောက်တရာဆိုသလိုဆရာကောင်းရှာနေသူများဖြစ်ပြီးအားလျော်စွာကျွန်တော်တို့ဤဆရာကြီးတရင်ကိုကြားသိသောကြောင့်တတိလိနေသူလှအောင်အားထမ်းစဉ်ဖြင့်တင်ယူလာပြီးဆရာကြီးရှိသူရောက်လာကြပါတော့လေကျွန်တော်ဤယေရှုရှင်ဆရာကြီးလဲရောက်လာသောဒုက္ခတွေအားထုံးစံဝတရားအတိုင်းချွတ်လွှဲကုမပေးလိုက်ရာတွင်လှအောင်မှာလူကောင်းပဂတိကဲ့သို့သတိဝင်လာရှာပါတော့လေတို့ရာတွင်လှအောင်ကတိမ့်လူကိုလွမ်းစိတ်မကုန်သေးပေဆုံးမတော်ဖဲကြီးကိုတီအောင်တတ်လိုက်ရသည့်အတွက်အတော်ပင်အာရပျော်ရွှင်နေပုံလဲရပါတယ်သို့တော်လေဤဘဝ၌မိမိအသက်တစ်ဖြန့်ချစ်ရတဲ့စနီးသိမ့်လူအတွက်တလွန်းလွန်းဖြစ်နေသောကြောင့်တရားနှင့်ဖြည့်၍ကိုယ်အသက်သည်သည့်အထိမစွန်စားသည့်တိုင်အောင်ဝါနေတတယူကျုံမရသည့်စိတ်ထားနှင့်ပင်ညမကြာမီတင်ကန်းစီ၍သွားပါတော့လေဟုတ်ကဲ့ပါခင်ဗျာတလားခောက်တန်ဆိုတဲ့ပရာလောကဆုံးကဝေဝတ္ထုဇလံကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအာပိနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်ညများမှာလည်းဘလူဇလန်းကောင်းလေးတွေကိုတင်ဆက်ပေးမလဲဆိုတာကိုစောင့်မျှော်အားပေးနားဆင်ကြပါအောင်လို့ပြောချင်ဒီကုန်းချုပ်အပ်ပါတယ်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ